မြန်မာနိုင်ငံလွတ်လပ်ရေးရဖို့အတွက်မြန်မာပြည်မနဲ့တောင်တန်းသားတွေစီလုံးမှုနဲ့ပင်လောင်စာချုပ်ချုပ်ဆိုနိုင်ခဲ့တဲ့1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့ကိုပြည်တော်စုနေ့လို့သတ်မှတ်ခဲ့ကြပါတယ်65နှစ်မြောက်ပြည်ထောင်စုနှစ်အခမ်းအနားကို2012ခုနှစ်ဖေဖော်ဝါရီလ12ရက်နေ့ကရန်ကုန်မြို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှကျင်းပခဲ့ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်၌ကျင်းပပြုလုပ်သော65နှစ်မြောက်ပြည်ထောင်စုနှစ်အခမ်းအနားစတင်ဖွင့်ကြောင်းကျင်းညာအပ်ပါသည်ရှင်အဲဒီဘွဲကိုဒေါအောင်ဆန်းစုကြည်ဦးတင်ဦးဦးဝင်းတင်အခြားဖွဲ့ချုပ်ဝင်တွေနဲ့စိတ်ဝင်စားသူတွေအများအပြားတက်ရောက်ခဲ့ကြပါတယ်။ဒေါပြည်သူများအားဝမ်းနေသောအဖြစ်တမနစ်ညိအဲဒီဘွဲမှာတဘာပတိနိုင်ကဦးတင်ဦးမှာအဖွဲ့အမှစကားအနေနဲ့ပြည်တော်စုနေဖြစ်ပေါ်လာပုံအကြောင်းကိုလည်းပြောကြားခဲ့ပါတယ်။မင်္ဂလာပေါင်းနဲ့အေးအေးလုံးကြပါစေ။ဒီနေ့ဟာအမျိုးသားအာဏာနိုင်ကောင်းဆောင်ကြီးဘုရားအစားဆုံးအောင်မှုပြီ။ဘုရားဒိုင်နာကောင်းဆောင်များနဲ့ပြည်သူဆွေးနွေးပြီ။အမျိုးသားလုံးစီလုံးနေကြီးဒီထောက်ခဲ့တဲ့65နှစ်မြောက်နေ့ဖြစ်ပါတယ်။ပူဇော်အောင်ဆန်းအပါဝင်တိုင်းသားကောင်းဆောင်22ဦးတို့ကရှမ်းပြည်နယ်ပင်လုံမြို့မှာတမိုင်းမှတ်တိုင်တစ်ခုစိုက်ထုတ်ခဲ့တဲ့1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့ကိုပြည်တော်စုနေလို့သတ်မှတ်ခဲ့ကြတာအခုဆို65နှစ်တိုင်ခဲ့ပြီဖြစ်ပါတယ်ခင်ဗျာ။